သားများအားလုံးမင်္ဂလာပါရှင်။ကျမတို့ရဲ့ Generation Z သတင်း Channel လေးမှပြန်လည်ကြိုဆိုလိုက်ပါရစေ။သတင်းတင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လုပ်ထားကြဖို့မမေ့ပါနဲ့ဦးနော်။အခုတစ်ခါမှာတင်ဆက်ပေးမယ့်သတင်းများကတော့မအူပင်မြို့အဝင်တရားဂိတ်တွင်စစ်ကောင်စီအရာရှိအချင်းချင်းပြစ်ခတ်မှုဖြစ်ပွားပြီးနှုတ်လုံးတိတ်ဆုံးကရေစကြုံမြို့ခလာရ256တပ်အတွင်ဖျဲသည့်အစွမ်းဖြင့်တပ်မမှုအစီအဝေးလုပ်ရန်ပြင်ဆင်နေစဉ်ဒရုန်းလက်နက်ကြီးများဖြင့်တိုက်ခိုက်ခံခဲ့ရတာကြောင့်ပူလောင်သွေးပြက်နေကြကြောင်းနဲ့လွှတ်တော်အသက်ကိုထိုင်းမရင်တက်ရောက်ဖွင့်လက်ကထိုင်းအောင်လွှတ်တော်ဥက္ကရာရွေးချယ်တင်မြှောက်လိုက်ပြီးဖြစ်ကြောင်းသတင်းများနဲ့အတူဒေါက်တာတူးခေါင်ကိုစင်တော်နိုင်တို့ရဲ့ပြောဆိုထားမှုနဲ့ဒေါက်ဆန်းစုကြည်ရဲ့အယူခံကိုလက်ခံလိုက်တဲ့မြန်မာစစ်တပ်နဲ့ပတ်သက်ပြီးရိုက်တာသတင်းဌာနရဲ့သုံးသပ်ဖော်ပြထားမှုများကိုတင်ဆက်ပေးပါမယ်။ပထမအဆုံးသတင်းအနေဖြင့်အေယာဝတီတိုင်းမအူပင်မြို့အရှိတ်ဘက်ကဘိန်းခွန်ခေအနီးရှိစစ်ကောင်စီတပ်စခန်းချထားရာခိတ်တွင်ယနေ့ဇူလိုင်လ4ရက်နေ့နေ့လယ်12နာရီဝန်းကျင်ကစစ်ကောင်စီတပ်မှဒုတိယအရာခံဘုံနှင့်အဖိုးကြီးတဦးတို့အချင်းချင်းစကားများရာမှတနက်ဖြန်ပြစ်ခတ်ခဲ့ပြီးအခင်းဖြစ်ရာနေရာတွင်နှစ်ဦးစလုံးတေဆုံးခဲ့ကြောင်းသိရပါသည်။ဖြစ်ပွားပုံမှာလုံခြုံရေးကျနေတဲ့စစ်ကောင်စီတပ်ကဖိုးကြီးအဆင့်ရှိသူကိုဒုတိယအရာခံဘုံကတနက်ဖြန်ပြစ်ခတ်ပြီးတဲ့နောက်၎င်းကိုယ်တိုင်လည်းတနက်ဖြန်ပြန်ပြစ်ကာအဆုံးစီရင်ခဲ့ကြောင်းစစ်ကောင်စီနဲ့နှီးဆက်သူတဦးထံကသိရပါသည်။အဝေးမတည့်တာဖြစ်မှာပေါ့အစောကြီးရှိသေးတယ်အဲ့ဒီဂိတ်ကငွေအရန်အတောင်ကျန်တာပြီးခဲ့တဲ့လကလုံခြုံရေးရထားတဲ့ဂိတ်ဒီအပိုင်းမှာမှပြန်ပြီးတော့ခိတ်ဖွင့်တာစစ်ကောင်စီလူကြီးတွေအတွက်အဓိကဝင်ငွေတောင်းနေတဲ့ဂိတ်ပါလို့ဒေသခံတဦးက ARD Time ကိုပြောပါတယ်အချင်းချင်းပြစ်ခတ်မှုအပြီးမှာမအူပင်မြို့အတွက်တာဝန်ယူထားသည့်စစ်ကောင်စီတပ်မှစစ်ဦးစီးမှုပထမရန်ဂျီဝမ်အစဉ်ရှိဒုတိယဗိုလ်မှူးကြီးနိုင်လွင်လာရောက်စစ်ဆေးနေကြောင်းသိရပါတယ်ဒီသတင်းနဲ့ပတ်သက်ပြီးတော်လှန်ပြည်သူတဦးမှလည်းဝေစုလူရင်အပွင့်နှကောင်ထချတေကုန်ကြတယ်ပြောလိုက်တာအဲ့ဒီခေဝင်ငွေကတနေ့ဆဲချီရချီရတာလောဘမတက်ပဲနေမလားဗျာခိတ်ထိုင်သူတွေအတိဆုံးမှဆိုပြီးမှတ်ချက်ပြုထားတာပဲဖြစ်ပါတယ်ဆက်လက်ပြီးထမှန်သိရှိရတဲ့သတင်းအရမကွေးတိုင်းရေစကြိုမြို့နယ်ရေစကြိုမြို့ရှိခလာရ256တပ်အတွင်း၌တမမှုအစီအဝေးလုပ်ရန်ပြင်ဆင်နေစဉ်ဒရုန်းလက်နက်ကြီးများနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ကြောင်းရေစကြို PDF မှတာဝန်ရှိသူတဦးကရန်ကုန်ခေတ်သတင်းဌာနထံကိုပြောဆိုပါတယ်ဂျမန်နေ့ဇူလိုင်လ3ရက်နေ့နေ့လယ်ပိုင်းခလာရ256တပ်အတွင်ရှိခမ်းမအတွင်း၌ပခုတ်ကူမျိုးတပ်မတရားတင်မှတပ်မဟူလာရောက်ပြီးအစီအဝေးလုပ်ရန်ခမ်းမအတွင်မှလူစုနေစဉ်60မမလက်နက်ကြီးလက်လုံလက်နက်ကြီးများအပြင်ဒရုန်းဖြင့်ဘုံတိအမြောက်များပစ်ခတ်တိုက်ခိုက်ခဲ့ကြောင်းဘုံတိအမြောက်များတပ်ဝန်အတွင်မှကြားရောက်ပောက်ကွဲပြီးအကြံဖက်စစ်သားများထိခိုက်ဒေဆုံးမှုရှိနိုင်ကြောင်းသိရပါသည်တစ်လုံးအစီအဝေးလုပ်ဖို့ခမ်းမတွေကိုလူစုနေတဲ့အချိန်မြေပြင်ကလက်နက်ကြီးရောဒရုန်းနဲ့ရောနှစ်ဖက်ညက်ပစ်ခဲ့တာပစ်ခတ်တာကတော့တက်သေးကိုတော်တော်များများကြားတယ်လို့သိရတယ်။အသေးပြောက်ကတော့တက်သေးမှာတော့အသေးစိတ်မသိရဘူး။60မမအစစ်နဲ့ကတော့နှစ်ချက်အောက်ကလက်လုတ်တွေလည်းပါပါတယ်။အပေါ်ကဒရုန်းနဲ့ကလည်း60အစစ်တွေရောချတာ။နိုင်ဝက်45မိနစ်လောက်အထိကိုတောက်လျှောက်ပစ်တာလို့ရေစကြိုမြို့ PDF မှတာဝန်ရှိသူတဦးကရန်ကုန်ခေတ်သစ်သတင်းဌာနထံကိုပြောဆိုပါတယ်။အဆိုပါတိုက်ခိုက်မှုကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရေစကြိုပကဖနဲ့တမဏိသိမ့်ခန့်ပျောက်ကြားတပ်ဖွဲ့တို့ပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးအကြံဖက်စစ်တပ်အတွင်မှလက်နက်ငယ်များနဲ့ရန်တမ်းပစ်ခတ်ခဲ့သည့်အပြင်လက်နက်ကြီးဖြင့်၃ချက်ခန့်ပြန်လည်ပစ်ခတ်ခဲ့တော်လဲပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအထူးအခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရပါသည်။ဒီသတင်းနဲ့ပတ်သက်ပြီးတော်လှန်ရေးဗတ်တော်သားကြီးမှလည်းပြောချင်တာထားပါပဲ။မလာလက်တီတက်ကဒလန်ကြောင့်စခန်းလေးဝင်စီးနိုင်တာကိုတော်လိုင်းကြီးအောင်သည့်အလားအကြီးအကျယ်ရေမိုတီယူရေးနေတာတကယ်တမ်းအဲ့ဒီဒလန်တွေမရှိတော့ရင်သုံးစားမရတဲ့တက်ဆုပ်ဖြစ်နေပြီဆိုတာသိတဲ့တလို့သခိုင်းဖြစ်မှာဒလန်တွေမိလို့မလာခါပြက်သွားပြီနောက်ဆိုစခန်းဝင်စီးပြီးရဲဘော်တွေကိုအခုလိုအလစ်တုပ်ခံရတော့မှမဟုတ်ကြောင်းသိစေလိုတယ်ကိုရီဘက်ကသတင်းရရှိမှုအားနဲ့ထောက်လန်းရေးဖျဲသည့်အားဘလောက်ခိုင်မာတယ်လဲဆိုရင်မလာတို့သိရင်သွေးပြက်မိမှာအသေးစားပါအခုလိုအလဲအလက်အဆင့်သတင်းရပြီဆိုရင်မာလာတို့အထက်သတင်းအဆင့်ဆိုရင်ဘလောက်တုံလုံးနေမလဲကြိုတင်တွေးဆပြင်ဆင်နေတော့ပါပြီ။ရေစကြိုခလာရ256တပ်အတွင်းတပ်မမှုအစီအဝေးလုပ်ရန်ပြင်ဆင်နေစဉ်ဒရုန်းလက်နက်ကြီးများနဲ့တောက်လျှောက်တိုက်ခိုက်ဘုံသည့်အမြောက်များတပ်ဝန်အတွင်ကြားရောက်ပောက်ကွဲပြီးအကြမ်းဖက်စစ်သားများထိခိုက်ဒေဆုံးမှုရှိနိုင်ကြောင်းရေစကြို PDF မှတာဝန်ရှိသူတဦးကရန်ကုန်ခေတ်သစ်သတင်းဌာနကိုပြောဆိုပါရယ်။ဒီတော့သတင်းရရှိမှုဗျူဟာစည်ရေးဆွေးရင်မှာအကွာကြီးကွာနေတဲ့လက်တီတို့အဖွဲ့တပွဲစာနှစ်ပွဲစာလေးကိုအဟုတ်ထင်နေရင်မကြခင်မှာကိုဘက်ကဒီထက်မြင့်တဲ့ level အဆင့်တွေကိုတလှမ်းပြနိုင်မယ်ဆိုတာအရှိမမလာသေးသေးနှခါလွတ်ပြီးကြောက်လန့်ပြီးတိုင်ရင်မှုကိုပ ਾਇ ရိုက်တဲ့အထီးဖြစ်သွားတာကိုကြည့်ရင်အပြင်းမှန်ဟန်ဆောင်နေပေမဲ့အတွင်းမှာပူလောင်သွေးပြက်နေပြီဆိုတာမြင်ုံနဲ့သိနိုင်ပါတယ်မလာအနေအထားမကြတော့ပါဘူးယုံမှဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်
နောက်ထပ်ထမံသိရှိရတဲ့သတင်းအရထိုင်းနိုင်ငံလွှတ်တော်အသစ်ကိုထိုင်းဘီရင်မဟာဝီဇီယာလောင်ကောနဲ့ကျင်ရော်တို့ကိုယ်တိုင်တက်ရောက်ဖွင့်လှစ်လိုက်ပြီးဖြစ်သလိုလွှတ်တော်အသစ်ရဲ့ဥက္ကဋ္ဌနေရာအတွက်ရာသားသူကိုလည်းရွေးကောက်ပွဲအနိုင်ရညွန်ပေါင်း၈ပါတီကသဘောတူလိုက်နိုင်ပြီဖြစ်ပါတယ်။မေလရွေးကောက်ပွဲကနေရွေးကောက်ခံအမတ်တွေနဲ့လွှတ်တော်အသစ်ကိုဘယင်းနဲ့မိဖုရားတို့ကမနေ့ကဇူလိုင်လ၃ရက်နေ့မှာဖွင့်လှစ်ခဲ့တာဖြစ်ပြီးလွှတ်တော်ဥက္ကဋ္ဌကိုတော့ဒီနေ့ကျင်းပတဲ့လွှတ်တော်အစည်းအဝေးမှာရွေးချယ်တင်မြှောက်ကြမှာဖြစ်ပါတယ်။ပြင်းမင်းမြတ်ကတော့နိုင်ငံတော်စီပင်ဝါပြောရေးဟာလွှတ်တော်အမတ်တွေရဲ့ကိုစွမ်းညံစွမ်းနဲ့စွမ်းဆောင်ရေးနိုင်ငံနဲ့လူလူအကျိုးရည်သန့်မှုအပေါ်မူတည်ပါတယ်လို့လွှတ်တော်အဖွဲ့မိန့်ခွန်းမှာပြောထားပါတယ်။တစ်ဖက်မှာလည်းဒီကနေ့ရွေးကောက်တင်မြှောက်ဖို့ရှိတဲ့လွှတ်တော်ဥက္ကဋ္ဌအသစ်နေရာကိုတော့ရွေးကောက်ပွဲအနိုင်ရညွန်ပေါင်း၈ပါတီတဲကဖရာချာချက်ပါတီရဲ့ခေါင်းဆောင်ဝမ်မဟာမတ်နော်မာထာကိုရာထားကြပါတယ်။တက္ကသိုလ်ဆရာဟောင်းလည်းဖြစ်မွတ်စလင်တဦးလည်းဖြစ်တဲ့အသက်89နှစ်အရွယ်ဝမ်မဟာမတ်ကိုဖွေထိုင်းပါတီကအဆိုပြုတာဖြစ်ပါတယ်။ဝမ်မဟာမတ်ကတော့ Move Forward ပါတီဘက်ကသူ့ကိုထောက်ခံနေဆိုရင်လွှတ်တော်ဥက္ကဋ္ဌအဖြစ်ရွေးချယ်တင်မြှောက်ခံမယ်လို့ဆိုပါတယ်။လွှတ်တော်ဥက္ကဋ္ဌအသစ်နေရာအတွက်ဘယ်သူကိုရွေးချယ်ကြမလဲဆိုတာနဲ့ပတ်သက်ပြီးရွေးကောက်ပွဲအနိုင်ရပါတီကြီးနှစ်ခုဖြစ်တဲ့ဖွေထိုင်းနဲ့ Move Forward တို့အကြားရှေ့မတိုးနောက်မဆုတ်အခြေအနေမှာကြားချပြီးညွန်မောင်းပါတီတွေကခေါင်းဆောင်တို့ကိုအခုလိုရွေးချယ်လိုက်ကြတာဖြစ်နိုင်တယ်လို့အကဲခတ်တွေကသုံးသပ်ပါတယ်။နောက်ဆက်တွဲထမှန်သိရှိရတဲ့သတင်းအနေနဲ့ထိုင်းနိုင်ငံရဲ့အောက်လွှတ်တော်ဥက္ကဋ္ဌနေရာကိုဝါရင်နိုင်ငံရေးသမားကြီးဝမ်တော်ကိုရွေးချယ်တင်မြှောက်လိုက်ပြီးဖြစ်ပါတယ်။အသက်89နှစ်အရွယ်ဝါရင်နိုင်ငံရေးသမားကြီးဟာအတိုက်ခံမဟာမိတ်အင်အားစုမှ PTP MFP တို့နဲ့လာရောက်ပေါင်းစည်းခဲ့တဲ့ပရာချာချက်ပါတီရဲ့အကြီးအကဲလည်းဖြစ်ပါတယ်။ဝမ်တော်လို့ခေါ်ဝေါ်လေးရှိကြတဲ့နိုင်ငံရေးသမားကြီးဟာအရင်အစိုးရလက်ထက်ဝန်ကြီးဌာနတချို့ကိုဦးစီးခဲ့ဘူးသူလည်းဖြစ်ပါတယ်။နိုင်ငံရေးအရာရေးပါတဲ့အောက်လွှတ်တော်ဥက္ကဋ္ဌတင်မြှောက်ရေးကိစ္စမှာထိုင်းရွေးကောက်ပွဲအနိုင်ရပါတီနဲ့အင်အားကြီးမဟာမိတ်ပါတီတို့အကြားမှာသဘောတူညီမှုရရှိနိုင်ခဲ့ပါတယ်။ထိုင်းလွှတ်တော်အစည်းအဝေးတွေကိုဆယ်ရလောက်အချိန်ယူကျင်းပသွားမှာဖြစ်ပြီးဝင်ကြီးချုပ်အသက်အနေနဲ့ဘယ်သူတင်မြှောက်ခံရမလဲဆိုတဲ့ကိစ္စကတော့အခုထိဘယ်ဟိရိစံနေစေဖြစ်ပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးထောက်တာတူးခေါင်မှလည်းထိုင်းနိုင်ငံမှာမွတ်စလင်တယောက်လွှတ်တော်ဥက္ကဋ္ဌဖြစ်လာတာဟာသူတို့နိုင်ငံရဲ့နိုင်ငံရေးရေချိန်မြင့်တက်နေမှုကိုပြသရလဲရောက်စေကြောင်းပြောဆိုထားကကိုစင်တော်နိုင်မှလည်းထိုင်းလွှတ်တော်ဥက္ကဋ္ဌအသစ်ကမွတ်စလင်တော်ဒီမှာသာဆိုရင်မျိုးညစ်တွေပွဲဖြစ်နေပြီဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်။ဆက်လက်ပြီးထောင်ဆန်းစုကြည်ရဲ့အယူခံကိုလက်ခံလိုက်တဲ့မြန်မာစစ်တပ်နဲ့ပတ်သက်ပြီးရိုက်တာသတင်းဌာနကအခုလိုဖော်ပြထားပါတယ်။ထောင်ဆန်းစုကြည်ရဲ့အယူခံဝင်မှုကိုမြန်မာနိုင်ငံတရားရုံးချုပ်ကနေဒီတစ်ပတ်အတွင်းမှာကြားနာမယ်လို့သတင်းရရှိပါတယ်။ဒီသတင်းဟာရိုက်တာသတင်းဌာနကအသိပေးထားတာပါ။ထောင်ဆန်းစုကြည်အတွက်ပြည်ထောင်ရှော့ပေါ်ပေးဖို့ကြိုးပမ်းမှုအယူခံဝင်မှုကိုဇူလိုင်လ3ရက်နေ့မှာလက်ခံလိုက်တယ်လို့ကနဦးသိရှိထားရပါတယ်။အသက်88နှစ်အရွယ်ဒေါအောင်ဆန်းစုကြည်ဟာ2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကရွေးကောက်ပွဲလိမ်လည်မှုနဲ့အတူများပြားလာတဲ့ပုံမှန်တွေနဲ့မတရားဖမ်းဆီးခံရပါတယ်။ကုလသမဂ္ဂနဲ့နိုင်ငံတကာအသိုင်းအဝိုင်းကတော့ဒေါအောင်ဆန်းစုကြည်ရဲ့အောင်မြင်မှုတွေကိုမြန်မာစစ်တပ်ကတားဆီးခြင်းတွေအတွက်အကွက်ကြက်ကြကစားခဲ့တယ်လို့တုံ့ပြန်ထားပါတယ်။ဒီတစ်ပတ်ဗုဒ္ဓဦးနေ့မှာကြားနာမယ်ဒေါအောင်ဆန်းစုကြည်ရဲ့တရားဝင်လှဝတ်ချက်ချိုးဖောက်မှုနဲ့ရွေးကောက်ပွဲမတမမှုဆွဆွဲချက်တွေကိုအယူခံဝင်ပါပါ။နိုင်ငံတကာသတင်းဌာနတွေရဲ့မေးမြန်းမှုမှာတော့ဒေါအောင်ဆန်းစုကြည်ရဲ့အယူခံကိုအမိန့်ချဖို့နှစ်လလောက်ကြာနိုင်တယ်လို့ဆိုပါတယ်။အတည်ပြုချက်ကိုယူဖို့နိုင်ငံတကာသတင်းဌာနတွေရဲ့မေးမြန်းချက်ကိုတော့ပြန်လည်ဖြေကြားမထားပါဘူး။ဒီအခြေအနေတွေဟာ2020ခုနှစ်နိုဝင်ဘာလကကျင်းပခဲ့တဲ့ရွေးကောက်ပွဲမှာဒေါအောင်ဆန်းစုကြည်ရဲ့ NLD ပါတီကအပြတ်အသတ်အနိုင်ရရှိခဲ့ပေမယ့်မှန်ကန်စွာဖြည့်ရှင်းခြင်းမရှိဘူးဆိုတဲ့မြန်မာစစ်တပ်ရဲ့စွပ်စွဲရာကနေစပြီးဖြစ်ပွားခဲ့တာပါမြန်မာနိုင်ငံဟာဒီပြဿနာအတွက်ခံနာအားလုံးမှာအိမ်နီးစင်းနိုင်ငံတွေထံနောက်ကျကြံခဲ့ပြီးမြန်မာပြည်သူတွေဟာဒီအခက်အခဲတွေအတွင်မှာပိတ်မိနေတယ်လို့ရိုက်တာသတင်းဌာနကတင်ပြထားပါတယ်သုံးသက်ရရင်မြန်မာစစ်တပ်ဘက်ကဒေါအောင်ဆန်းစုကြည်ရဲ့အယူခံကိုလက်ခံလိုက်တာဟာနိုင်ငံတကာဖိအားနဲ့ပြည်တွင်းဖိအားကိုအကွက်ကြက်ကြရှောင်ထွက်ခြင်းပြီးအချိန်ဆွဲခြင်းတယ်လို့ယူဆရပါတယ်နိုင်ငံတကာနဲ့ကြည်ရင်းဖီအားတွေပြင်းထန်လာတော့မယ်ဆိုတာမြန်မာစစ်တပ်ကသိနေပုံပါပဲ။ NUG အနေနဲ့လည်းနိုင်ငံတကာမှာခြေလှမ်းတွေတွက်နေပြီးမြန်မာအရေးအထူးကိုယ်စားလှယ်တွက်ရင်တို့ကလည်းမြန်မာနိုင်ငံနဲ့ပတ်သက်ပြီးဗျူဟာအသစ်တရက်ကိုချမှတ်ရလိမ့်မယ်လို့တောင်းဆိုထားပါတယ်။မြန်မာစစ်တပ်ဟာစုံလဲစူးစားလဲယူအခြေအနေမှာဘလို့ကစားကွက်တွေတုံးလာမယ်ဆိုတာကြည်ရင်းတော်လှန်ရေးအင်အားစုတွေအနေနဲ့ခံမှန်းထားဖို့လူကောင်းလူမယ်လို့သုံးသပ်ပြောဆိုထားပါတယ်။ဟုတ်ကဲ့ပါရှင်အခုလိုအဆုံးထိနားဆင်ပေးတဲ့သတင်းပရိသတ်များကိုအထူးကျေးဇူးတင်ရှိပါရစေ။နောက်ထပ်ပြည်ရင်းပြည်ပါသတင်းတော်လန်ဤဘတော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေရှင်။